ที่มาสรุปเนาะวัยอถุก็ชาวละมาทาไลมั้ยถ้าสรุปเนาะวัยปัดไลนี่สวดตาไปยอมมาอแกยดีอันดูสรุปเนาะ SK หน่อยดูยาแล้วพี่ตาไปสรุปเนตะเป็กลิ้นไหนไปยอมมาถ้าสรุปเนวัยไลน์สวดไปตัวไปบ่นาวอยู่ดิอตวินไลน์สรุปเนแล้วไอ้ตายแม้ MG วอร์ได้ตัวแม้อแกยอตวินไลน์วอร์ลีละมาทามั้ยซ้ำหมัดไปมั้ยซ้ำหมัดไปมั้ยตะเป็กลิ้นไหนไปมั้ยซ้ำหมัดไปมั้ยซ้ำหมัดไปมั้ยทีนี้มาสรุปเนตะคาแล้วตู้จอยอ่ะสัตถาพี่ตาနောက်ထပ်တစ်ဆင့်ကဒီနေရာမှာဒေါ်တွေဝင်လို့လေးဖောက်ကြည့်ရအောင်โอเคအဲ့တော့ဒေါ်ဝင်လို့ဖောက်ဖို့တက် extension နဲ့သွားပေးမယ်အရင်ဆုံးဒေါ်လေးဖောက်ကြည့်မယ် MG ဒေါ်နဲ့သွားပေးမယ်အဲ့တော့ဒေါ်ရဲ့ height တန်မှုထည့်ပေးလို့ရတယ်နောက်တစ်ခုဒီ angle ပေါ့နော် angle နေရာမှာဘလောက်ဒီဂရီဒေါ် open လုပ်မလဲပေါ့45ထားလိုက်မယ်အဲ့တော့ဒီမှာဆိုလို့ရှင်နန်းရှိရဲ့ interior ဒေါ်ဒီမှာတော့ဒေါ် size တွေ change လုပ်လို့ရတယ် front ဒေါ်ရွေးလိုက်မယ် okay ပေးလိုက်မယ်အရင်ဆုံးဒီ wall ကိုဆက်လက်မှတ်ပေးမယ်နော် first point ပြင်မယ် second point ပြင်မယ်ဒီနေရာမှာ measurement နေရာမှာလည်းတန်ဖိုးရိုက်ထည့်လို့ရအောင်ကိုကဒီ dimension အတိအကျနဲ့သွားခြင်း measurement နေရာမှာရိုက်ထည့်ပြီးလို့ရဒါဆိုရှင်ဒီမှာ auto တကားလေးဖောက်ပြီးသားတကားလေးကိုအပြင်လေးဆွဲထုတ်ကြည့်ရအောင်ဒီလိုပုံစံလေးပါလာလိမ့်မယ် okay next one နောက်ထပ်တစ်ခုအနေနဲ့ဒီလိုဒီမှာ window ဖောက်ခြင်းမယ်အဲ့တော့ extension mg window နဲ့သွားပြီးမယ်ဒီမှာကျတော့တကားရဲ့အမြင်ပေါ့နော်တကိုင်းအမြင်ကဘယ်လောက်သွားမလဲဆိုလို့ရှင်၄ပြစ်တကားဖောက်ကြည့်မယ်ဆေးလေပဲ၃ပြစ်ဝင်းဒိုးထိုက်ကကြိုက်ကြယူလို့ရတယ်ဒီနေရာမှာချင်းချက်လုပ်ပေးလို့ရတယ်โอเคပြီးလိုက်မယ်ဝေါ်ဆက်လက်မှတ်မယ်ဆောင်းနာအတိုင်းမဲ့ first point ပြီးမယ် second point ပြီးမယ် commission တစ်ချက်တိုင်းကြည့်ရအောင်ဒါမှမဟုတ်ဒါဆောင်းနာဝင်းဒိုးဆေးလေပဲ၃ပြစ်ထားထားလဲဝင်းဒိုးရဲ့ height ဒီမှာဆိုလို့ရှင်၄ပြစ်ရှိလိမ့်မယ်အကယ်၍ဒီနေရာမှာတကားရဲ့ပုံစံလေးတွေချိန်ညင်းနေဆိုရင်လည်းချိန်ပေးလို့ရတယ် MG window နဲ့သွားပေးမယ်အကယ်၍ဒီရိုးရိုး one door ပဲပေါ့နော်အမှန်တစ်ချက်ပဲဆိုလို့ရှင်လည်း type ယူယူလိုက်လို့ရတယ်ဒီနေရာမှာထားပါတော့ဒီလို6ပြေသွားမယ်ပေါ့နော်6ပြေသွားမယ်ဒါတပြေထားမယ်ဆေးကိုတပြေထားမယ် okay ပေးလိုက်မယ် first point ပေးမယ် second point ပေးမယ်ဒီလိုမျိုးလေးဖောက်သွားပြီးရမယ် first point second pointအဲ့တော့ဒါဆိုတကားကြီးအော်တိုဖောက်ထားပြီးသားပုံစံမျိုးလေးရလိမ့်မယ်။နောက်ရအသွင်းထဲမှာဖောက်ကြည့်အောင် extension နဲ့သွားမယ် MG ဒေါ်နဲ့သွားပေးမယ်ဆောင်းနာလိုမျိုးပဲ။ဒီမှာကျတော့ဒီကောင်ကို zero ထားလိုက်မယ်။ interior ဒေါ်ပြောင်းလိုက်မယ် okay ပေးမယ်။ first point second point ဟာမနော်။အဲ့ကဲဒီလက်ကင်လေးတွေကိုဟိုဘက်ဒီဘက်ပေါ့နော်အဖွင့်ပိတ်နေရာလေးပြောင်းခြင်းနဲ့ဆိုလို့ရှင် keyboard ကနေမှ arrow တွေနှိပ်သွားပေးလို့ရ၊မြားလေးနှိပ်သွားပေးလို့ရတယ်။အဲ့လိုအနေယူ lucky ပေါ့ lucky များလေးနှိမ့်လို့ရတယ်။နောက် MG ဒေါ်လေးပြန်သွားကြည့်မယ်။ဒီနေရာမှာအကယ်၍စွမ်းနာလိုမျိုး open လုပ်ခြင်းနဲ့ဆိုလို့ရှင်လည်းအတိုင်းပဲ45ထားလိုက်မယ်။ okay စွမ်းနာယူပြောတဲ့ပုံစံလေးတစ်ချက်ပြပေးမယ်နော်။ဒီမှာ front door ပဲထားလိုက်မယ်။ okay ပေးလိုက်မယ်။sorry ဒါကတော့ front door ဆိုတဲ့အစ်စင်မပြဘူးနော်။ MG ဒေါ်လေးသွားလိုက်မယ်။ဒါကတော့ယူနမူနာပြတာဆိုအစင်ပြလို့သုံးလို့ရအောင် okay ပေးလိုက်မယ်။ first point second point အမနာ second point ဒီမှာမချခင်ပါလေ keyboard ကနေမြားလေးနဲ့တွေ့လား keyboard ကနေမှာ UD ဖဲဖဲမြားလေးနဲ့တကားဘတ်ချံကိုလှည့်သွားပြီလို့ရတယ်ပြီးမှ double click နှိပ်လိုက်ပါဒါဆိုဒီလိုမျိုးလေးအဖွင့်ပိတ်လေးရလိုက်မယ်လွယ်လွယ်လေးပဲနော်ဆွဲနေရ extension MG window ဒီနေရာမှာသုံးပေးထားမယ်ပေါ့နော်နောက်ဆေးကိုကြာတော့လေးပေးထားမယ်ဒီနေရာမှာအကယ်၍ပြီးထားမယ်ဆိုတော့ပြီး okay ပြီးမယ် first point second point first point second point လွယ်လွယ်လေးနော် first point second point ဒီလိုမျိုးလေးဖောက်သွားပြီးအောင်မနောက်တစ်ခုတော့ဘာကြီးဆွဲလို့ရသေးလဲဆိုတော့အဲ့ဒီဒီမှာဆိုလို့ရှင်သူကဒီ stay လေးဆွဲလို့ရတယ် stay လေးတစ်ချက်ပြင်ဆွဲပြပေးမယ်ဒါဆိုရှင်ဒီမှာ auto ဖောက်ပြီးသားပေါ့အဲ့တော့ဒီမှာ stay ဆွဲကြည့်ရအောင် stay ဆွဲဖို့အတွက် extension နဲ့သွားမယ် mg stay ထဲသွားလိုက်မယ်ကောင်းတော့လာ no ယူလိုက်မယ်ဒီမှာလည်း type တစ်ချိန်လို့ရတယ်နော် stay type တစ်ချိန်လို့ရ draw step first point second point double click ညာမှာဒီလိုပုံစံပေါ့အကဲဒီ stay ပုံစံမကြိုက်ဘူး okay delete လုပ်ကြည့်လိုက်မယ် extension mg stay ထဲပြန်သွားပြီးမယ်ဒီနာမှာ type b 120
resource เด้ถามเนาะยูดีมาจะแชทเจ็บปวดอะไรแชทช้าหาอะไรต้องยาน่าดูคู่ดีเนี่ยมาวีเลนเทมแอมีจีวีเทตาไปไหมปมมาสกินเนี่ยนักเจ้าสรุยานะปมมาอยู่ดีเลสตูสเตมาชีเอก็มาเนี่ยทุกคนจะสิสตาบิเลียเนี่ยถ้าลิจาร์อยู่ดีเนี่ยเราปูบิโอแปลงต้องไล่ต่อปูบิโอเมียนาวะที่มาส่วนอยู่ดีวิลินปงนันไทยลีที่ดูปงนันไทยลีเลสเซรุยานะถ้าเรากูต้องเห็นไทยมิวส์เอาที่มาต่อบิโอเชนเจลลุยานะที่ก้าอยู่ดีปลุเนี่ยมาปูบิโอต้องเล่นโซโลเชมอยู่ดีแปลงจาร์เราหัวมากว่าดีอตุกเทมาบอนอตูดีแปลงในบาลีส่วนท้ายดีเทลตัวบิโอที่ทำมาอยู่ที่ Empower ไรเดี๋ยววะเนาะที่มาตัวบิโออยู่ Empower จีไรเดี๋ยวโอเคยามเนาะที่มาโซลูชันเนี่ยแต่แม้ Extension Amazing World เทลตัวที่มากูต้องแม้ World Side เทลโอเคไปที่อันนี้มาเป็นแล้วยังไปตัวบิโอไหมเลยโอเคไปที่มาปกติเจ้าเนี่ยโซลูชันสำหรับเจ้าตัวมีคีย์บอร์ดกันนี่มาเป็นแบบนี้เลยในบิโอ World Direction เชนไปลุยอะไรอ่ะมั้งที่มาโซลูชัน World Direction เลยเชนตัวไปลุยอะไรเกมมาตอนนี้ SK เนี่ย Best Bands ต้องไปดูยาเลย Extension MBG วอลเลตตัวไปไหมที่อันไหนมาสุดตัวไปอยู่ไหมตอนรวยน่ะอยู่ที่มาสุดยาละป้ามาไม่เข้าฮาริสโซลูชันที่เราไม่ Best Bands ต้อง SK เนี่ยสุดตัวไปอยู่ไหมพี่ตอนสนาตายไปอยู่ที่เนี่ยมาทอรี่วันนี้เปลี่ยนมีอ่ะพอตัวไปลุยานเลยถ้าก้าวอยู่ที่เอเมจีเอ๊ะแปลกในมาชีเอ๊ะเอเมจีทอชิเมะเอเมจีวันนี้ชิเมะเอเมจีเรนชิเมะเอเมจีสเตชิเมะที่แปลกในเรื่องอ่ะต้องไปตัวละ